သူကကိုပါကိုအားကိုးတာမျိုးမဟုတ်ပဲတခြားနည်းနဲ့တန်မာလာနိုင်တယ်ဆိုတာကိုတက်တည်ပြခြင်းလို့တိုက်ခိုက်ရေးတန်းတွေအကုန်လုံးကိုလစ်လူရှုပြီးအတာမန်ဆုံးလို့သတ်မှတ်ထားတဲ့စင်ခေါ်သူအတန်းစားကိုရွေးချယ်ခဲ့တယ်သူကတော့ထိတ်တန့်အရှင်သခင်တစ်ပါးကိုစင်ခေါ်ပြီးဘဝကိုအေးအေးဆေးဆေးဖြတ်သန်းမယ်လို့ကြံစည်ထားတာပေါ့ဒါပေမဲ့သူ့ရဲ့ပထမဆုံးစင်ခေါ်မှုကအားနည်းဆုံးလို့ပြောလို့ရတဲ့ခွေးနဲ့လေးဖြစ်နေလိမ့်မယ်လို့သူဘယ်တော့မှမထင်ခဲ့ဘူးသူ့ကိုမျှော်လင့်ချက်ကြီးထားခဲ့တဲ့အတန်းပိုင်ဆရာဦးလူကတော့အခုတော့လေ့ကျင့်မှုတွေကိုဖြုံးပြီးဖြစ်တယ်ဆိုပြီးဒေါသတကြီးစုပူတော့တာပဲဘာလို့လဲဆိုတော့စင်ခေါ်သူဆိုတာသူတို့ရဲ့စင်ခေါ်ထားတဲ့တရဝါပုံမှာပဲလုံးလုံးလျားလျားအားကိုးရလို့ပဲအခုတော့သူကဘာမှလှုပ်ရှားလို့မရတဲ့အတုံးမကျတဲ့သူဖြစ်သွားပြီလေဒါပေမဲ့သူကတော့လက်လျှော့ဖို့အစီအစဉ်မရှိဘူးအကယ်ဒမီတစ်ခုခုလည်းရောက်သွားရင်တော့ဖြည်းဖြည်းချင်းလေ့ကျင့်လို့ရနိုင်သေးတယ်အဆင့်30ရောက်ရင်ဒုတိယတစ်ချိန်ထပ်ပြီးစင်ခေါ်လို့ရအောင်မယ်လေလူငယ်တွေကိုအထင်မသေးနဲ့လို့သူပြောနိုင်ပါသေးတယ်မြေပြင်ပုံမှာလေမတလို့လေးဘက်ထောက်နေတဲ့ခွေးနဲ့လေးကိုကြည့်ရင်သူ့ရဲ့စိတ်ပြတ်မှုတွေကနည်းနည်းတော့ရော့သွားတယ်သူကလက်လန်းပြီးခွေးလေးရဲ့ခေါင်းကိုပူပေးလိုက်တော့စာချုပ်ချုပ်ဆိုတဲ့အချက်ပြတန်းကခေါင်းထဲမှာပဲ့တင်ထက်သွားတယ်တစ္ဆာရှိမှုအပြည့်အဝပဲတစ္ဆာဖောက်မှာမဟုတ်ဘူးဝိညာဉ်ချင်းချိတ်ဆက်မှုစတင်တော့မလားတဲ့သူကဘာမှမစင်စားပဲဟုတ်ကဲ့လို့ဖြေလိုက်တယ်အဲ့ဒီနောက်မှာတော့သူ့ဝိညာဉ်ကိုတစ္ဆစီဆွဲပြစ်တယ်လို့ခံစားချက်မျိုးနဲ့သူအော်ဟစ်ပြီးချမ်းပြင်ပေါ်လဲကျသွားတာပေါ့ဘေးနာကအတန်းဖော်တွေကတော့သူ့ချရှာသုံးသွားတာကိုမခံစားနိုင်လို့ဖြစ်မယ်ဆိုပြီးဝိုင်းလောင်ကြတယ်။တောင်းရဲ့အလှပကြီးဖြစ်တဲ့သူ့ရဲ့စားလီလီကလည်းရှောက်လာတယ်။သူကအားနာတဲ့လေတံလေးနဲ့ပြောတယ်ဒီနေ့ကောလိပ်ဝင်ခွင့်စာမေးပွဲကတိတ်ရေးကြီးတယ်။ငါကတော့မင်းတို့တာမန်လူတစ်ယောက်နဲ့စူးစမ်းမှုမလုပ်နိုင်ဘူး။လီယိုနာလက်စ်နိုက်ကငါနဲ့အဖွဲကိုသဘောတူပြီးဒါကြောင့်မင်းနဲ့မတွဲတော့ဘူးလို့ပြောတယ်။သူကပြဿနာမရှိပါဘူးလို့ပဲပြန်ပြောလိုက်တယ်။အဲ့ဒီလိုရိုးရိုးရှင်းရှင်းကြီးပြန်ဖြေလိုက်တာကြောင့်လီလီပြင်ဆင်လာတဲ့ရှင်းပြချက်တွေကပါဆက်ဖြားတင်ကြံခဲ့တဲ့အပေခံလိုက်ရတယ်လို့ခံစားချက်မျိုးလီလီစီမှာဖြစ်သွားတယ်သူကနှာခေါင်းတစ်ချက်ရှုံပြီးဘာမှမပြောပဲလှည့်ထွက်သွားတော့တာပဲအဲ့ဒီမှာသူ့တငယ်ချင်းတစ်ယောက်ကပြောတယ်သူကဂုံရှိအောင်ဟန်ဆောင်နေတာပါလီလီမင်းဘာမှမမဘူးဘာလို့သူ့ကိုအားနာနေမှလဲသူ့လိုတိုက်ခိုက်ရေးစွမ်းရည်နဲ့မင်းတို့အကြောင်းလာပတ်ကင်းနဲ့ဘလို့မှမတန်ဘူးလေဒါပေမဲ့အဲ့ဒီအချိန်မှာသူကသူတို့နှစ်ယောက်လုံးကိုလစ်လူရှုထားနိုင်ပြီးဘာလို့လဲဆိုတော့ဝိညာဉ်ချင်းချိတ်ဆက်မှုပြီးသွားချိန်မှာအဲ့ဒီခွေးလေးကအစစ်ရှိတဲ့အငမ်းမရစားတောက်ခြင်းဆိုတဲ့ပါရမီကိုပိုင်ဆိုင်ထားတာသူသိလိုက်ရလို့ပဲအဲ့ဒီပါရမီကစားသမျှအစားတောက်တွေကိုစွမ်းရည်ဖြစ်ပြောင်းလဲပေးနိုင်ပြီးအတန်တန်မရှိကြီးထွားလာနိုင်တဲ့ခံခဲ့ရတဲ့ဝေဒနာတွေကအလကားတော့မဟုတ်ဘူးပဲဆက်အဆင့်ပါရမီရှင်ဆိုတာတော်တော်လေးရှားပါတယ်အဲ့ဒီလိုလူမျိုးကိုနိုင်ငံတော်ကတော့အထူးဆောင်ရှောက်ပေးရတာဒါပေမဲ့ပြန်စဉ်းစားကြည့်တော့တခုခုကလွဲနေတယ်လို့ပဲသူကအစာကျွေးပြီးပြုစုရတယ်အဲ့ဒီခွေးကတတ်မှလာတယ်အဲ့ဒါဆိုဘသူကတကယ်ကျိုးမြတ်ရနေတာလဲကြည့်ရတာသူကပဲပင်ပန်းလုပ်ပေးရအောင်မဲ့ပုံပဲသူကခွေးလေးကိုမြင့်လိုက်လို့နာမည်ပေးလိုက်တယ်ပြီးတော့လက်ထဲမှာရှိတဲ့နောက်ဆုံးအသားတစ်လုံးကိုကျွေးလိုက်တော့မြင့်လိုက်ရဲ့စွမ်းရည်တွေကဖြည်းဖြည်းချင်းတက်လာတာကိုသတိထားမိလိုက်တယ်မကြခင်ပါပဲအခြေခံစွမ်းရည်တွေအားလုံးတမက်စီတက်လာတယ်ဒါကိုမြင်တော့သူတိတ်တိတ်လေးဝမ်းသာသွားတယ်တကယ်လို့စွမ်းရည်မြင့်တဲ့အစားအစာတွေကကျွေးနိုင်ရင်ဘယ်လောက်တောင်တန်မာလာမလဲအဲ့ဒီအချိန်မှာပဲသူခန္ဓာကိုယ်ထဲမှာနှွေးထွေးတဲ့စွမ်းရည်တွေစီးဆင်းလာပြီးသူ့ရဲ့ကြံ့ခိုင်မှခုကလည်းနည်းနည်းလေးတိုးလာတယ်စင်ခေါ်ထားတဲ့တရဝါကရတဲ့စွမ်းရည်တချို့ကစင်ခေါ်သူစီကိုပြန်ရောက်လာတာကိုအဲ့ဒါဆိုသူသားခွေးလေးကိုအများကြီးကျွေးနိုင်ရင်သူတို့နှစ်ယောက်လုံးအတူတူတမလာကြမှာပေါ့အိမ်ပြန်ရောက်တော့သူ့မိကမေးတယ်ဒီနေ့အတန်းခွဲတာဘာရခဲ့လဲတဲ့သူကထမင်းစားရင်းနဲ့စင်ခေါ်သူအတန်းရတယ်လို့ဖြေလိုက်တယ်သူ့ညီမလေးလီလီကအံ့ဩသွားပြီးအကိုကတိုက်ခိုက်ရေးအတန်းရတာလားမိုက်လိုက်တာအကိုရဲ့တရဝါကိုပြပါအောင်ဆိုပြီးပြောတယ်ညီမလေးရဲ့မျက်လုံးထဲကစိတ်လှုပ်ရှားမှုတွေကိုမြင်တော့သူစိတ်မပြတ်စေချင်တာနဲ့သူ့နောက်ကမင်းနိုင်ကိုလက်ညှိုးထိုးပြလိုက်တယ်အဲ့ဒီမှာတင်ညီမလေးရဲ့မျက်နှာကချက်ချင်းပြောင်းလဲသွားပြီးအင်ဘာလို့ဒီလောက်သေးနေတာလဲလို့မေးတယ်သူကမင်းနိုင်ကိုချီပြီးပို့ပေးနေတော့မင်းနိုင်ကလည်းတခုခုကိုမကြည့်တဲ့လူမျိုးကောင်းမှုပြီးကြီးတွားနေတယ်ထမင်းစားပြီးတော့သူ့ပကံတွေတိတ်နေတော့အမေကအနားရောက်လာပြီးအိတ်ကက်ထဲကကပ်ပြားလေးတစ်ခုထုတ်ပေးတယ်အိမ်ကြီးချင်းတွေပြောတာတော့ဒီနေ့စာမေးပွဲအမှတ်ဖြတ်တာကပုံမြင့်သွားတဲ့ဒီကက်ထဲမှာ3000ခွဲရှိတယ်လူသားတွေဝယ်ပြီးပြင်ဆင်ပါမလို့ရင်ထက်ချေးပေးမယ်လို့ပြောတယ်ဒီကက်ထဲကပတ်စံတွေကမိသားစုရဲ့စုဆောင်းထားသမျှ